မန္တလေးတိုင်းဒေသကြီးစမဲသိန်းခရိုင်တန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်စမဲသိန်းခရိုင်မိကနစ်ကလေးစောင့်ရှောက်မှုကြီးကြပ်ရေးအဖွဲ့တို့ပူးပေါင်း၍မေ19ရက်နေ့10နာရီကတိုင်းသားရိုးရာအစားအစာချက်ပြုတ်နီအာလူးသမင်းနယ်တင်တန်းကိုစမဲသိန်းမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနသိန်းရတနာခမ်းမ၌ကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ချေဥစွာတင်းနှင်းနီးပြစမဲသိန်းခရိုင်ပြန်ကြားရင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနခရိုင်ဦးစီးမှုဒေါ်သိန်းသိမ့်မျိုးကတိုင်းရင်းသားရိုးရာအစားအစာအာလူးသမင်းနယ်ပြုလုပ်ရန်ပါဝင်သည့်ဆက်ဆက်ပစ္စည်းများကိုရှင်းလင်းပြောကြကအာလူးသမင်းနယ်ပြုလုပ်နီးအစဉ်စဉ်ကိုလက်တွေ့ပြုလုပ်ခါတင်ဒန်းပို့ချခဲ့ကြောင်းသိရပါတယ်ထို့နောက်ရမဲသိခိုင်နှင့်မြို့နယ်မိခင်ကလေးစောင်းလျှောက်ရေးအသင်းအဖွဲ့အဝေများနှင့်မြို့ပေါ်ရက်ွက်များမှတင်ဒန်းသူများစုစုပေါင်း20ဦးတက်ရောက်ပြီးအာရုသမင်းနယ်ဒီပြုလုပ်ပုံအစဉ်စဉ်ကိုလက်တွေ့ပြုလုပ်ခဲ့ကြကြောင်းသိရပါတယ်ဒီတဲ့ရင်ကိုရမဲသိန်းခရိုင်ပြန်ဆက်ဓာတ်ပုံကျွမ်းကျင်နှင့်ဇော်ဝင်းအောင်မှပြပူပါရယ်